နိုဝင်ဘာလ10ရက်နေ့ဆိုရင်အားလုံးစိတ်ဝင်စားနေကြတယ်အထွေထွေရေးကောက်ပွဲကြီးကိုကျင်းပတော့မှာပါပြည်ပြောင်းလဲမှုလမ်းကြောင်းအပေါ်မှာရှောက်လန်းနေတဲ့မြန်မာနိုင်ငံမှာဘယ်သူကများအစိုးရဖွဲ့ကိုဦးဆောင်နိုင်မလဲဆိုတာကတကယ်ကိုစိတ်ဝင်စားဖို့ကောင်းနေပါတယ် ဒီဘက်ဒီမိုကရေစီပြောင်းလာပြီးတဲ့နောက်မှာတော့တောင်းတောင်းဖြေလျှော်မှုတွေလည်းများပါတယ်ဟိုတောင်းတောင်းဒီဥရောပနေနဲ့ကြတော့ဘယ်နိုင်ငံကြားအစ်ပိုးသွားတာများတဲ့ခါကြတော့ဒီဘယ်အစ်ပိုးပိုးတဲ့ခါမှာဟိုလိုင်စင်ဟိုမလိုတဲ့အဆင့်ထိရောက်လာတာလေးတွေရှိတယ်အဲ့တော့ဘာပဲပြောကုန်လွယ်မှုမှာတော့ပို့ပြီးတော့ဘယ်လိုပွင့်လင်းလာတယ်ပို့ပြီးလွတ်လပ်လာတာပေါ့နော်အဲ့တော့ဒီပေါ်မှာအားသ
မျိုးစည်းဗန်လိုဟာမျိုးတွေတဖြည်းဖြည်းဖြစ်လာမယ်။တခါလိုအပ်တယ်မလို့ပဲတွင်အားစုတွေဒါတွေကိုလည်းတဖြည်းဖြည်းတည်ဆောက်လာမယ်။အဲ့တော့ဘာဖြစ်ဖြစ်လာမယ့်အစိုးရလက်ထက်မှာဆိုရင်တော့ပို့ပြီးတော့စီးပွားရေးနဲ့ပတ်သက်တဲ့အားကောင်းတဲ့ဟာတွေပို့ဖြစ်လာမယ်လို့ပဲယူဆပါတယ်။အပီးမှာစီးပွားရေးအခြေအနေကတော့နှစ်ပိုင်းပေါ့နော်။ဆိုလိုတာဒီဟိုပုံမှန်စီးပွားရေးနဲ့ခီးသွွားလုပ်ငန်းရဲ့စီးပွားရေးပေါ့နော်ခီးသွွားလုပ်ငန်းအနေနဲ့ကျွန်တော်အရင်ပြောကြည့်မယ်ခီးသွွားလုပ်ငန်းအနေနဲ့ကတော့ဟို investment အပိုင်းမှာလည်းပိုဝင်လာလိမ့်မယ်ဒါကဟိုသေချာတယ်အခုနိုင်ငံတကာဟိုတယ် chain တွေကမြန်မာပြည်မှာထင်လောက်မလာသေးဘူးဟိုတယ် chain တွေအကုန်လုံးဒီမြန်မာနိုင်ငံမှာ potential အရှိဆုံးအောင်ဆိုတာလည်းသူတို့ကသိတယ်အရှိတောင်အရှာမှာဈေးကွက်ကရလည်းသူတို့ကရှိတယ်ဆိုတာသိတယ်လက်ရှိရနေတဲ့ demand ရော supply ရောမှာ supply ကနည်းနေဆိုတော့လည်းသူတို့အကုန်လုံးကသိတယ်ဒီလိုအတွက်ကြောင့် investment တွေအများကြီးလာမယ်ဒါကတော့သိကြတယ်ဒီရွေးကောက်ပွဲပြီးအောင်စောင့်နေကြတယ်ချိန်နေအခြားစီးပွားရေးနဲ့ပတ်သက်လို့ဆိုရင်တော့ ASEAN integration ပေါ့ ASEAN ကဒီခုနှစ်ကုန်မှာ ASEAN ကနောက်ဆုံးမှာဖြစ်လာပြီဆိုပြီးဒါပြီးလို့ရှိရင်ဝင်ဖို့အတွက်အားခဲနေတဲ့လေကြောင်းလိုင်းတွေလည်းရှိတယ်အခြားစီးပွားရေးဒီရပြီးဆိုရင် ASEAN မှာ free flow ကိုဝင်သွားမှာ investment တွေလည်းလာမယ်service တွေလည်းပုံသွားမှဆိုတော့အချို့အင်းကြီးချင်းနိုင်ငံတွေရောအာဆီယံနိုင်ငံတွေရောကဒီအချိန်ကိုစောင့်နေတယ်။ရွေးကောက်ပွဲပြီးတဲ့ဒီဇင်ဘာပြီးသွားလို့ရှိရင်ငါတို့ဝင်လာလို့ရှိရင်ငါတို့ရပြီဆိုတဲ့အတွက်သူတို့ကစီးပွားရေးရင်းနှီးမြှုပ်နှံမှုကိုရွက်မှာလုပ်တယ်။ဥပမာဆိုကြပါစို့ကုန်ထုတ်လုပ်မှုဘိုင်းမှာပဲဖြစ်ဖြစ်ဝန်ဆောင်မှုဘိုင်းမှာပဲဖြစ်အခုဝင်လို့မရသေးတာရှိတယ်။ manufacturing ဘိုင်းမှာပဲအခုက CMP ပုံစံမျိုးနဲ့လာနေတာရှိတယ်။ဒါပေမဲ့တကယ်တမ်းထုတ်လုပ်မှုအတွက်ရင်းနှီးဖို့အတွက်ဆိုလို့ရှိရင်သူတို့ကစောင့်နေသေးတယ်။ဒါပြီးတော့လို့ AEC ဖြစ်လာလို့ရှိရင်2016တည်းမှာမဖြစ်မနေလို့ရတော့မှဖြစ်တဲ့အတွက်လာကြမယ်။အဲ့ခါကျရင်ရင်းနှီးမြှုပ်နှံမှုဆိုသူကတာဆုံနေကြတယ်။အခုလောလောဆယ်ရှင်ပြိုင်နိုင်မှုဘက်မှာလည်းကျွန်တော်တို့ဘက်ကအသိရှင်ပြိုင်နိုင်မှုကမရှိသေးဘူး။သူတို့ဘက်မှာနည်းပညာတွေလည်းတာတယ်။ရင်းနှီးမြှုပ်နှံမှုအားတွေလည်းသူတို့ကတာတယ်။ဒါတော့ကိုယ့်ပြည်တွင်းကဒီအခြေအနေကိုသိလို့အစင်းသင်းမဖြစ်သေးလို့နောက်ဆုတ်လာတာအခုဆိုလို့ကျ2015ကုန်တော့မယ်ပေါ့နော်။ဒါဖြစ်လာ။ဆိုတော့စီးပွားရေးကတော့ကောင်းမှုပဲရှိတယ်ရပြီးသွားမှာเนาะနိုင်ငံရေးကလည်းကြောင်းမယ်စီးပွားရေးကလည်းကြောင်းမယ်ကျွန်တော်အနေနဲ့စီးပွားရေးကိုပြောပါဆိုလို့ဆိုရင်တော့အကောင်းကိုပဲမြင်တယ် positive ပေါ့เนาะအော်မြင်ပါတယ်ခုအထူးသဖြင့်ဒီအစိုးရကဟိုသူဥပဒေအသစ်ထုတ်မယ်ဆိုလို့ရှိရင်ဒီ consultation လို့အုံးမလားသူကစီးပွားရေးဘက်ကအချမ်းဖိတ်ချတယ်လည်းလက်ခံမလားနားထောင်မလားအဲ့ဒါလည်းသူသိချင်တယ်เนาะဆိုတော့အဲ့ဒါဒီမှာနေနေဒါကြောင့်လို့သူစောင့်ကြည့်နေတယ်သူတို့အနေနဲ့အခုအစိုးရသူနည်းနည်းသိတယ်အစိုးရအသက်ပြည့်ရှင်လည်းသူကမသိပါဘူးဒါဆိုရင်သူတော်တော်ဆောင်ကြည့်အောင်ဆိုသလားမဟုတ်ပါဘူးတင်တယ်နလားမဟုတ်လေးလားငါလား6လားလားရှိမယ်နောက်ပြီးတော့တစ်ခုရှိတယ်ဒီနိုင်ငံကအခုမြေးစေရအရင်စီးကြည့်တယ်နော်ဒီမြေးစေရအခုတခြားနိုင်ငံဥပမာဘင်္ဂလားဒေ့ရှ်တို့ဘာလို့ထိုင်းတို့ဘာလို့ကသုံးစားလောက်ဈေးပုံကြည့်တယ်ဆိုတော့ဒါကြောင့်မလို့ဒီစီးပွားရေးလုပ်ငန်းသူကအရွယ်တစ်ခုရှိတယ်သူက invest လုပ်ကြည့်ရင်ဘယ်မှာလုပ်မလဲသူအဲ့ဒီအင်ဂျင်နိုင်ငံမှာလုပ်မလားတော်မဟုတ်မြန်မာနိုင်ငံမှာလုပ်မလားသူက
အခုချိန်ကဒီမြေစိချင်းရင်သူတော်တော် စိတ်မဝင်စားဘူးစိတ်မပါဘူးဆိုတော့အဲ့ဒီကိစ္စလည်းရှိတယ်ကျွန်မကတိတ်သားမလဲဒီမြေစိကိစ္စဒါဘယ်လိုလုပ်မလဲဆိုရအစ်စ်လာရင်မြေစိပို့ပြီးတော့ထက်မလားအဲ့ဒါမသိပါဘူးဒါမှဒီကိစ္စတော်တော်များများစီးပွားရေးလုံးနေတဲ့အတွက်ဆိုရင်းစရာလည်းရှိတယ်ဘီဘလုပ်ငန်းရှင်နေရာရောဒါပြည်ရင်းလုပ်ငန်းရှင်နေရာရောဒီရေကောက်ပဲရက်လက်ကိုကြည့်ပြီးတော့ဒီကောက်ပဲရက်လက်ကနေပြီးထွက်ပေါ်လာမယ်တကယ်ပြည်သူလူတင်ပြတဲ့အစိုးရတရက်ပေါ်ထွက်လာမယ်ဆိုလို့ရှိရင်ဒီအစိုးရတရက်ကလည်းဒီပြည်သူလူလိုအပ်တဲ့ဒီတကယ်လိုအပ်တဲ့ပြည်သူလူအနေနဲ့ဒီတကယ်လုံနိုင်ကိုင်နိုင်မဲ့ဒီအခြေအနေမျိုးရောက်အောင်ဒါတို့ဖန်တီးပေးမယ်ဆိုတော့ဒီတို့ရဲ့ဒီညွှန်မှန်းချက်တွေပေါ့လေရည်ရွယ်ချက်လေးတွေရှိနေကြတယ်ဒီတဲ့ကြောင့်ဒီရေကောက်ပဲရက်လက်ကိုကြည့်ပြီးတော့ငါတို့ဆက်လက်ပြီးတော့လုပ်ရင်ကောင်းမလားဒါပြည်ပလုပ်ငန်းရှင်တွေကလည်းငါတို့ဒီမှာယင်းနှိမ့်နေဖို့အတွက်မြန်မာနိုင်ငံအခြေအနေအခွင့်အလမ်းတွေအကောင်ရရင်ကောင်းမလားဆိုတော့သူတို့ရဲ့ရည်ရွယ်ချက်လေးတွေရှိနေကြတယ်ဒီလိုမျိုးရှိနေတဲ့အတွက်ကြောင့်ကျွန်တော်တို့ဒီလက်ရှိအခြေအနေရရွေးကောက်ပွဲကိုမူတည်ပြီးတော့เนาะထွက်လာမယ်ဆိုရအစ်စ်ပေါ်မှာကျွန်တော်တို့ပြည်ပလုပ်ငန်းရှင်တွေကလည်းယင်းနှိမ့်ဆောင်လာမယ်ပြည်တွင်းလုပ်ငန်းရှင်တွေကလည်းတဖြည်းဖြည်းနဲ့ဟိုတိုးချဲ့ပြီးတော့ယင်းနှိမ့်လာလာမယ်လို့ကျွန်တော်အဲ့လိုပဲทีมนี้สาบีบาเลยโอเคดีกว่าไปยัดละก็ดีตะเกก้าวล่ะพี่ปิตรุตะเกตีนหยอดเนี่ยอสุอ่ะเตียผิดปอล่ะพี่โตจริงดียวยกောက်เว้ยยัดละจ่องต้านมีเยสีบัวเยยอลุมูเยยอปัญญาเยยออะเพ็ดเพ็ดก็โตเต็ดลาเลยมั้ยลูกจนทีมนี้สาบีบาเลยดีกว่า3เจ็บพอไอ้มาเปลี่ยนไปแล้วคว้านเช้นเสร็จเปลี่ยนแล้วย้ายให้สิดีกว่าတော့อสุอ่ะใบเนี่ยโรงงานရှင်นี่เนี่ยอเมริกันอินทัชไปมั้ยဆွေးနွေးတိုင်ပင်ပြီးတော့လုပ်သွားမယ်ဆိုတော့အေဂျင့်နဲ့ဘောနော်ဒါတကယ်ကိုအခုလည်းတိုင်ပင်အေဂျင့်ပါလေအေဂျင့်နဲ့အတွက်စီးပွားရေးတော့လုပ်လို့ကောင်းတဲ့အနေနဲ့ရှိတယ်။အခုလုပ်တဲ့အခါမှာစနစ်တကျလေးနဲ့ဝမ်းဝမ်းတိုင်ပင်ပြီးလုပ်သွားမယ်ဆိုတော့ခဏလေးတိုင်ပင်တိုးတက်မှာပါ။ဒီနိုင်ငံလို့7 billion မဟုတ်တော့3 billion တော့ရရင်ပဲမြန်မာပြည်ရဲ့အခုချိန် export နဲ့ရှင်ကြည့် number 1 နေရာကိုရောက်သွားနိုင်တယ်ဘောနော်။ဟိုရေးမရသေးဘူးလေအတူတူပဲအေရီးယားအခြေဝင်ကလည်းမကွာခြားဘူးတူတူပဲပေါ့နော်ဆိုတော့သူများနိုင်ငံမှာရလို့ဦးလေရအောင်လုပ်လို့ရတဲ့အနေနဲ့ရှိပါတယ်အဲ့တော့ဝိုင်းကြိုးစားရင်တော့ဖြစ်လာမှာပါ